မင်္ဂလာပါခင်ဗျာ2022ခုနှစ်ဇူလိုင်လ20ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေယသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေယညွှန်ကြားမှုသီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေချိန်များမှာရှမ်းရွာတင်မြို့မှာ6တဒသမ89လက်မမော်လမြိုင်မြို့မှာ6တဒသမ34လက်မပေါင်မြို့မှာ6တဒသမ33လက်မကြိုင်မရောမြို့မှာ6တဒသမ13လက်မကြိုင်စိတ်ကြီးမြို့မှာ9တဒသမ62လက်မဖအံမြို့မှာ9တဒသမ28လက်မတောင်လင်းကြီးမြို့မှာ9တဒသမ12လက်မကော့ကရိတ်မြို့မှာ4တဒသမ62လက်မကမာမောင်းမြို့မှာ4တဒသမ56လက်မပိုင်ကြုံမြို့မှာ4တဒသမ43လက်မချောင်းစုံမြို့မှာ4တဒသမ39လက်မမုဒုံမြို့မှာ4တဒသမ39လက်မတန်တွဲမြို့မှာ3တဒသမ98လက်မရေးမြို့မှာ3တဒသမ82လက်မနဲ့စင်ကူးဆိုင်ပြိုရေးမှာ3တဒသမ63လက်မတို့ဖြစ်ကြပါတယ်။မိုးရေချိန်စံချိန်တည်းအနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်များအရတောင်တွင်းကြီးမြို့မှာ130မီလီမီတာ5တဒသမ12လက်မဖြစ်ပြီးရခိုင်စံချိန်ဟောက်မှာ89မီလီမီတာ3တဒသမ53လက်မဖြစ်က2001ခုနှစ်ဇူလိုင်လ2ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းအောင်ရရှိတဲ့ပုံရကပလီမင်းလည်းပြနေမင်္ဂလာမင်းလည်းတို့မှာတင်တင်တင်မှတင်ထူထပ်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်ရင်နိုင်ငံမှာတင်ရင်တင်တင်ဖြစ်ထွန်းနေပြီ။ကြံဒေသတွေမှာတင်ရင်တင်တင်မှတင်ထူထပ်နေတာကိုတွေ့ရပါဗျ။အခုမြင်တွေ့နေရတဲ့တိမ်တိုင်ကြီးကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတယ်။အာကောင်နဲ့အပူပိုင်းမုန်တိုင်းစပ်ပါခါကြောင့်ပဲဖြစ်ပါတယ်။အဆိုပါအာကောင်နဲ့အပူပိုင်းမုန်တိုင်းစပ်ပါခါဟာတိတိတသာရွေးရှားခြင်းမရှိပဲဆက်လက်တည်ရှိနေပါဗျ။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေဖျားတူမြင်းများပုံစံအရမြို့ဝကျွန်းပေါ်မုဒ္ဓမာကွေနဲ့မွန်နယ်နာရီကောင်းရဲတစ်လျှောက်တို့မှာမုတ်တုံလီအားကောင်းရမှာအားလွန်ကောင်းနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလီအားကောင်းရမှာအားလွန်ကောင်းနေပြီကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလီအားတင်တင်ရှိနေပါတယ်မြမပင်လယ်ပြင်မှာမြဝကျွန်းပေါ်မုဒ္ဒမာကွေမော်ဒန်နေတိုင်းကောင်းရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနာ yı ကို35မိုင်မှမိုင်40အထိတက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြေမှာမြဝကျွန်းပေါ်မုဒ္ဒမာကွေမော်ဒန်နေတိုင်းကောင်းရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ11ပေခန့်နဲ့ရခိုင်ကောင်းရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်ထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျစကိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာစိတ်စိတ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်ဒေသကြီးတို့မှာနေရာအနှံပြားမိုးထစ်ချုံရွာပြီးကြခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ောနဲ့ဤတဝိုင်တွင်မနက်ဖြန်နံနက်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီစင်တီဂရိတ်88ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်တွင်မနက်ဖြန်နံနက်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးအသင်သင်ထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ22ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်တွင်မနက်ဖြန်နံနက်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပိုနေပါမယ်ခင်ဗျာ။